မင်္ဂလာပါပိုပိုလေးစီစီအနေမှာပြန်လည်ကြိုဆိုလိုက်ပါရစေ။ဒီဆိုင်လေးကမြန်မာဆိုင်လေးဒီဆိုင်ဖြစ်ပါတယ်။မြန်မာအစားတပ်ပြီးစုံတဲ့ဆိုင်လေးဆိုင်ကိုပြပေးမှာဖြစ်ပါတယ်။ဒီဆိုင်လေးက TNM ဆိုတဲ့ဆိုင်လေးဖြစ်ပါတယ်။မြန်မာအစားတောက်တွေလည်းစုံတယ်။ဒီကောမြန်မာပြည်ရန်ကုန်ပြည်ရောက်သွားတယ်လို့ခန်းစားရတယ်ပေါ့နော်။ဆိုတော့တန်ယုံနဲ့လည်းနီးရတဲ့အတွက်ကြောင့်မလို့ဒီကျွန်တော်တို့ထိုင်းမှာရောက်နေမြန်မာတွေကတော့တန်ယုံကိုလာရမှာပဲပေါ့နော်။မြန်မာတန်ယုံလာရမှာဖြစ်တဲ့အတွက်ကြောင့်လာလို့ရှိရင်ဒီမြန်မာဆိုင်မှာလာစားဖို့အတွက်အားလုံးဖိတ်ခေါ်ချင်ပါတယ်။ဒါကျွန်တော်နဲ့တူတက်ကြည့်အောင်ဆက်ဆံပါဒီဆိုင်လေးကတော့မြန်မာဆိုင်ဖြစ်တဲ့အတွက်ကြောင့်မို့ဒီမှာမိုဟင်ခါးတွေမနေ့ဆိုလည်းဒီ breakfast attach ရှိတယ်ဒီမှာမိုဟင်ခါးတွေအကုန်ရှိတဲ့နန်းချီတုတ်တွေဒီရန်ကုန်မှာရှိတဲ့အစားအစာတွေတော်တော်များများရှိတယ်ပေါ့နော်ဆိုတော့ဒီရဲ့ဒီရဲ့ဆိုင်လေးစားတော့တစ်သုံးတင်မြင်ဆောင်တစ်ပေါ့နော်ဒီရဲ့ညာလေးဖြစ်ပါတယ်ဒီလိုဘယ်လိုသွားရလဲဆက်နေတိုင်းဒီလိုပြပြမယ်နော်ဒီနေ့ပတ်ပတ်ဝင်းကျင်မှာကမြန်မာလာလည်းများတဲ့အတွက်ကြောင့်မို့ဒီ condo ရှိမှာတော့ဒီလိုဆိုင်လေးချထားတာပေါ့မြန်မာလူမျိုးရေးထားပေးတယ်အမိုက်မပြရတယ်ကျွန်တော်အဲ့လိုဆိုင်လေးပါထားထားပေးရပေါ့နော်ဒါဒီလမ်းထဲမှာဖြစ်ပါတယ်ဒီဟာက Pan Road လို့ခေါ်ပါတယ် Pan Road လမ်းထဲကိုဝင်လာရတာပါဒီ Pan Road လမ်းထဲကိုဝင်လာလို့ရှင်ဒီတန်ယုံကနေဆိုလို့ရှင်တော့တလန်းလောက်ပဲပေါ့နော်လမ်းတလန်းလောက်ကိုပဲ block တစ်ခုလောက်ကိုပဲရှာလာလို့ရှင်ဒီ Pan Road ကိုတွေ့ပါမယ် Pan လမ်းထဲကိုဝင်လာလိုက်လို့ရှင်တော့ဒီ TNM ဆိုတဲ့ food ဆိုင်ကိုတွေ့စားတောက်ဆိုင်တွေ့မှာဖြစ်ပါတယ်ဆိုင်ဖွင့်ချိန်ကမနေ့7နိုင်ကနေညနေ6နိုင်ခွဲထိရှိရယ်ရေသူအစားအစာရေးစင်းလုံးတွေလည်းမဆုံးဘူးပေါ့နော်တရားပတ်ဝန်းကျင်လေးဆိုတော့ကုလစားရတန်းနေဒါပြီးလို့ရှင်တစ်ခါမှာစားဟိုကျွန်တော်ဟင်းတပွဲနဲ့မှာစားမယ်ဆိုလို့ရှင်ဆိုတော့ထမင်းနှစ်ပကံသုံးပကံလောက်အထိကိုသူစားလို့ရတဲ့ဟင်းပမာဏလေးပိုရှင်ပေးတယ်ပေါ့နော်ဆိုတော့စားရတာလောက်တယ်လို့ပြောလို့ရတယ်ဒီဟင်းရဲ့အရာသားလည်းအရင်စားလို့ကောင်းတယ်ဟင်းတို့မဟုတ်ဉာဏ်များတဲ့အရာသားမဟုတ်ဘူးပေါ့နော်ဒါတော့ကျွန်တော်အခုပြထားတော့ဒါသူတို့တောက်စရာတွေကတော့လက်ဖက်ရည်ရှိမယ်ကော်ဖီရှိမယ်ပေါ့နော်ဒါပြီးလို့ရှင်ဒီမှာတော့ဒီမှာ potato rice တွေတခြားထမင်းတွေလက်ဖက်ထမင်းတွေပုံကြီးကြီးထမင်းတွေအစရှိသည့်ဖြစ်ပေါ့နော်အများကြီးရှိတယ်ဆိုရွေးချယ်စရာလည်းတော်တော်များတယ်ပေါ့နော်အဲ့ဒီဒီမှာလာတဲ့ခါမှာလည်းကျွန်တော်ဒီဆိုင်ကိုလာတဲ့ခါမှာကျွန်တော်မြန်မာတွေအများကြီးတွေ့တယ်မြန်မာတွေအများကြီးပဲဆိုသူ့ရဲ့မြန်မာပြည်တယောက်သွားတဲ့လိုပဲပေါ့နော်အဲ့ဒီကျွန်တော်စားခဲ့တာဒီမကြီးရွက်နဲ့ပစုံဖြစ်ပါတယ်ဒီမကြီးရွက်နဲ့ပစုံရဲ့အရာသားလေးတော့ကောင်းတယ်ကျွန်တော်ကြိုက်တယ်ဒါပေမဲ့တော့နေ့တိုင်းဒီလိုဒီဟင်းကြီးရရှိလာတော့မသိဘူးနေ့နဲ့အလျောက်ပြောင်းလာတော့မသိတယ်ကျွန်တော်ရောက်သွားတဲ့ခါမှာအဲဟင်းကြီးရတဲ့အတွက်ကြောင့်မလို့စားဖြစ်ပါလေဟင်းပေးတဲ့အပြင်ကျွန်တော်မြန်မာဒီရိုးရာအတိုင်းပဲပေါ့နော်ကျွန်တော်တို့မြန်မာ culture အတိုင်းပဲမြပီရည်နဲ့တူးစရာလေးပေးတယ်ဒါပြီးကိုယ့်ရဲ့ဟင်းကြီးပေါ့နော်ဟင်းကြီးလေးပေးဒါရဟင်းကြီးလေးတူးစရာလေးမြပီရည်ကတော့ free ပေးပါလေဒါပြီးကျွန်တော်နေ့လိုက်ကျွန်တော်တငယ်ချင်းရကြတော့ဒါငါးဥစားရပေါ့နော်ငါးဥလည်းစားလို့ကောင်းစားချိန်နဲ့တဲလို့ခံစားရတယ်အရင်တော့ကဆိုလို့ရှိရင်ကျွန်တော်တို့မြန်မာတန်ရုံလာလို့ရှိရင်ကျွန်တော်ဆိုရင်မြန်မာတန်ရုံလာလို့ရှိရင်စားဖို့တော့ဖို့ရလမ်းလျှောက်ပြီးတော့မလိုက်ရှာလမ်းပြီးဆိုင်တည်တည်တော့တွေ့ရပါတော့ထိုင်းဆိုင်တွေတော့တွေ့ရတယ်ဒါပေမဲ့အခုကျွန်တော်မြန်မာဆိုင်ရုံးပေးနေမှာမြန်မာဆိုင်ရှိတာတိတာမရှာသေးဘူးဆိုတော့ဒီဖက်လည်းတိတ်မရောက်ဖြစ်ဘူးပေါ့နော်ဆိုင်မဲ့အခုတိတဲ့အတွက်ကြောင့်မလို့အခုမှတိတဲ့အတွက်ကြောင့်မလို့ blog လေးရိုက်ထားဖြစ်ပါတယ်ပြီးတော့ကျွန်တော်ဒီမှာအခုထမင်းနောက်တစ်ပွဲမှစားတယ်ထမင်းတစ်ပွဲမှစားရလက်ဖက်တစ်ခွက်ပြန်ပါတယ်ပေါ့နော်ဆိုတော့အဲဒီနဲ့ဆိုတော့မစိုးစီးကလည်းဘယ်လိုပြောမလဲအရင်ကြီးများပေါ့နော်နှစ်ယောက်စားတာကို300ဆွန်းဆွန်းလောက်ပဲကြာတယ်သူတို့ထက်ပြီးရဲ့ဟင်းဖုန်းရှင်းကလည်းကျွန်တော်တကယ်တော့ဟင်းအများကြီးမစားတဲ့ဒီနည်းနည်းလေးဟင်းလေးနဲ့အလိုက်တင်နေစားနိုင်ရဲ့သူဆိုထမင်းသုံးပွဲလောက်ဒီစီစားလို့ရတယ်ဆိုတော့ဒီချင်မောင်ဟင်းကြီးလည်းပါတယ်မြပီလည်းနေစားလို့ရတယ်ဆိုတော့တော်တော်လေးဟိုစိတ်ထက်မှတန်တယ်လို့ခံစားရတာပေါ့နော်ဆိုတော့အခုကျွန်တော်စားပြီးသွားပြီပေါ့နော်ဘိုင်လည်းပြီးသွားပြီဆိုတော့အခုဒီနေရာဘယ်လိုလာလဲဆိုတော့ပြပြပြပါမယ်ဒီနေရာကကျွန်တော်မြန်မာတန်ယုံကိုရောက်ပြီဆိုရင်မြန်မာတန်ယုံကနေဆိုရင် block တစ်ခုလောက်ပဲချားရဲပေါ့နော်အခုမြေပုံမှာပြထားတယ်လို့ပဲလမ်းလျှောက်လိုက်လို့ရှိရင်6မိနစ်ပဲဆိုရင်ရောက်ပါတယ်ဒီမှာရှာချင်တဲ့ဆိုရင် TNM ဆိုပြီးတော့ TNM food ဆိုပြီးတော့မှာရှာလိုက်လို့ရှိရင်မြေပုံမှာရှာလို့တွေ့တယ်လို့မျိုးဆိုတော့အခုလိုဆုံးဖြတ်ကြည့်လို့ကြိုးစားနေတယ်တမားလေနောက်ပိုင်းမှာလည်းစိတ်ဝင်စားစရာကောင်းတဲ့ content မျိုးပိုပိုလေး Facebook page နဲ့ YouTube channel တွေမှာတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ subscribe နဲ့ follow လုပ်ပြီးတော့အားလုံးဖိတ်ခေါ်ပါတယ်ဒီနေ့ညတမားလေ bye bye